မဖျော်ပြင်းတယ်ဒီဆိုင် ဟောလားငါလုံးနဲ့အဲ့ဒါနေအမေယောက်ျားတွေလားလို့ ဆာမရှင်နဲ့ငါမေနေနေကြည့်ပဲဒီအောင်ဆိုင်ပြီးထုတ်ပေးမယ်ခဏနေအောင် တက်လာတိုင်းအဆိုတော်တွေကချစ်ကိုနဲ့တဒန်းလေးတွေပဲ အကောင်လုံးတန်းလေးခေါ်လာတာကိုယ့်တဲ့အရက်ရှိတယ်လို့မခေါ်ရဘူးလို့ပြောတာမိသားညီမလေးရမင်းပပလို့ခေါ်ပါတယ်နော် ကာလုံးမင်းမင်္ဂလာပေါင်းနဲ့ပြည့်စုံတဲ့မင်္ဂလာညချမ်းလေးဖြစ်ပါတယ်ရှင် ဟုတ်ကဲ့ ဟုတ်ကဲ့ပါသမီးရဲ့ အလိုဖြစ်နေလဲမာမီတက်ပြီးလာမယ်လို့ပြောနေတယ်ဒီမှာတစ်ချင်းဆိုအဆောတော်ကြည့်မာမီတက်ပြီးထုတ်ပေးမယ်ဒီမှာလုံးလုံးတွေအနုပညာမောင်ကြည့် အဲ့ရချစ်ကိုစွတ်ရိုက် ဘော နေ တက်ပြီးဆောက်ကမင်းကထားနေမှတ်နေ မ တာ စွတ်ရိုက်နေဟိုမှာတွေ့လားသူ့ဖေမတ်တက်ရက်နေ အကိုကြီးလာချစ်လို့စားနော်မနာဘူးရဲ့အညီမလေး ဟုတ်ကဲ့ပါအခုလိုဝေးမဲ့လာပြီးတော့ဖြိုပြရအတွက်ရမ်းမဲဝမ်းသာပါတယ်ရှင်ကဲသမီးရဲ့ပထမကဏ္ဍလေးမှာမြန်မာနိုင်ငံတစ်ပတ်လောက်ဆုပေးချင်ပါတယ် မြန်မာသားချင်းလေးပေါ့နော်ဒါဟုတ် ဟုတ် ကဲ့ ကဲ့ချမ်းမြေပါစေဆိုတဲ့ချင်းလေးနဲ့ဖြိုပေးချင်ပါတယ်ရှင် ကဲအားလုံးချမ်းမြေကြပါစေ ဒီချစ်တဲ့လောကတဲ့တစ်ဆက်လောက်ကြားချင်ပါတယ်ရှင် ခဏလေးခဏလေးခဏလေး အော်ပြုတ်လို့တဲ့ပွဲကြီးနဲ့လည်းအင်မတန်မှလိုက်ဖက်တယ် အော်ဒီပွဲလေး ဆက် လေ စောကကျွန်တော်အမဆိုရင်ကျေးဇူးတင်ပါတယ် ဟုတ်တယ် ကဲအားလုံးလာရောက်အားပေးတဲ့အနုပညာရှင်တွေလာရောက်ဝင်းတဲ့အနုပညာရှင်တွေ ခေါင်းဖိတ်ခေါ်ပေးတဲ့အကိုလုံး အားပေးတဲ့ပရိသတ်တွေကျေးဇူးတင်ပါတယ်ဟောအခုလာရောက်အားပေးတဲ့အနုပညာရှင်တွေဆရာသမားတွေရောဟောအားပေးတဲ့ပရိသတ်တွေရောချမ်းမြေပါစေ ချမ်းမြေကြပါစေ အတိတ်တပေါင်းနမိတ်ဆောင်အင်မတန်မှကောင်းတဲ့လိုက်ဖက်တဲ့တခြင်းလေးတွေနဲ့ချမ်းမြေပါစေ ကျွန်တော်တို့နေထိုင်ရာကသဘူဒီပါလက်ရတောင်ညိုဩဘာနမိတ်အတိတ်ထုံးတဲ့ကျွန်း မိုင်း နော်ကောင်းတာပြောရင်ကောင်းတာဖြစ်တယ်မကောင်းတာပြောရင်မကောင်းတာဖြစ်တယ် မှန်တယ် ဟုတ်တယ်မလား ဟုတ်တယ် နော်အဲ့တော့ကောင်းသောစကားကိုဆိုလို့ကျွန်တော်ညီမလေးကဆိုပေးမဲ့တခြင်းလေးကအားလုံးပဲချမ်းမြေပါစေဆိုချင်းလေးနဲ့နားဆင်မယ်ဗျာ